အခုတင်ဆက်ပေးမယ့်သတင်းကတော့ MIC အဆိုပါကျွန်းတွင်ဟာလမ်းပိကျွန်းအမျိုးသားအဏၰ၀ဥယျာဉ်မှာပါဝင်နေတာဖြစ်ပါတယ်။အဆိုပါကျွန်းတွင်ဟာ1956ခုနှစ်ဇွန်လ22ရက်နေ့မှာယင်းနှစ်မြောက်နံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနအမိုက်စီကကျွန်းဖီလာနဲ့ငမန်းကျွန်းတွင်မှာနိုင်ငံသားယင်းနှစ်မြောက်နံမှုဥရေယာဟိုတယ်လုပ်ငန်းအဖြစ်ဖက်ဆက်လုပ်ကိုင်မှုကုမ္ပဏီနှစ်ခုကိုခွင့်ပြုခဲ့ရာအဆိုပါကျွန်းတွင်ဟ
ကျုံပေါင်း 800 ကျော်ရှိတဲ့အနက်ကျုံ 5 ကျုံကိုစုပေါင်းကလမ်းပိကျုံအမျိုးသားအဏၰဥယျာဉ်ဖြစ်သတ်မှတ်ခဲ့တာဖြစ်ပါတယ်ရှင်။